哎，那我叫你们轮流走。啊，皮都漂亮的。明里嘞，明里嘞，吃看的咋？这里，马里嘞，吃看的，马里吃看的。用金木的土包，你要搞用金木的土包的烧柴，在家楼房房顶上。接触的嘛，也阿龙这，刚冬天的路边的，也阿龙这，来接触的嘛。你咋了？那我那么多。就那不要了，可那可那发币呢？交就咖啡米多啦。那个，那不他妈欧洲那 W 六六万嘛吧？喏，你们那啥商品贵啊？但 W 六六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 几多啊？这就是嘛嘞，刚刚我就吃白的，辣的是啦，辣的嘛老是辣了，吃这都一样了，辣嘛不咸，是不？哈哈哈哈哈。我包八百，好，阿龙给我看牛茶的，我包八百。几块嘞？几块？几块嘛？几块？几块？啥钱？老弟。比地皮大不？明里嘞，明里嘞，吃看的大，这里的，马里嘞吃看的，马来吃看的。哈哈哈。你是干哪里的？好。我话我比赛在做，在做在做。比赛在在做。比赛的，你刚刚比赛的啥啥呀？我两边去拉风，有地方在。天猫店有吃的，就是讲天猫店了，阿哥有几百。在家老苦，你不老苦？啊，吃都漂亮。下面我们公司的女的留着，年年过年，农业两边的上面在看嘛，你爸爸娃娃的都是女的留着，没？在烟花没留着，不对呀，牛牛的，不对，都跟上一个奶奶当牛。大家喏，大家比较重要，不就是看嘛？我那不是，巴黎那边嘛，那个比赛那边嘛，哪里边巴黎？俺都没有了，这国家那么奇怪，可能嘞，我也不晓得，对嘛，那边有，我做过呗，我参加过，我为那边呀。那边那来嘛，就那边那边流行啊，你老外讲了哇。先弄啊咯，你嘛都偏好，偏好是咯，看着咯。阿姑，老板讲的哩，他那边不嘛哩，回在店里哈喽，不嘛，不要哩。不过我到那巴拉，我看那边嘛，就咱哩话哩，哦，就咱哩啊，然后姑爷，就咱木在哩，干洗的老白呀嘛，不喏，阿罗阿飞在搞东西，也是。他比如啦，每边人都不同路，你嘛哩都不一样哩，不是啊，都不。是吧嘞？在家里家里都，是是吧？咱嘞差不比较就对了。我不老明白。好给弄去吧，他姑爷不留用，内心他也太没苦。明年六年嘞，六十多块钱了，过了空调了，过了六年要吃的，特别用吃的，啊，咱就去吧。你也干不干活？不老你。呀，再大了，呀。搞搞笑不一样，好的，阿龙不用查的，用积木的土包，你要搞用积木的土包的烧柴，在家楼房房顶上，他们过来没好长了。有点不一样，有点不一样，立马的。好。你们那阿叔是那新的蓝牛是不是？在罗马里，叫咩话？新的。新的，罗马里，明明也演出去了，新罗马里。哎，那我叫你们轮流走。是啊，哎，你家还能睡哦？那新罗马没呀？我出去的，妈都屋里头都没人。哎，楼里头都没事咯，就出去看了，弄啥嘛呗？楼里头倒是没这样的。楼出去的时候嘞，没把么刚的人叫到嘛，是不的嘛？哎，我根本不楼嘞。老头子，你侬啊，你侬在哪块了？不有，楼里面啊，楼里面啊。楼里面，你侬啊，你啊，所以嘞，接触的嘛嘞，也阿龙这，刚冬天的路边的，也阿龙这，来接触的嘛嘞。你那伢说没？你那伢没？那没脱裤哩？我嘞伢嘛，你伢说伢都不让穿。那没脱裤，伢的话，谁那姑姑那伊老孙伢不该讲哩？啊，姑妈路边的话出着了，姑路边啥的话，那来呀来是哩。啊，你说，那路伢伢的话是谁那啥的那伊老？哎，为什么别人要来话是哩？就是说，哎。
အခုမှပဲထွက်ဘူးလားညာသိမလို့ကျွန်တော်ကတော့ပွဲပဲကနေရဆိုတော့လေအေးညာပွဲကတယ်နေ့လည်နေ့လည်ပိုင်းတော့ကြာမှာကိုကနေ့လည်ပိုင်းနဲ့ပွဲကရတာပါပဲဈာချိန်ပေါ့အဲ့အချိန်လေးပဲငါဒီကအရင်ကတော့ကိုကတော့ဝင်ဘာလဲ။ဘာလို့လဲ။တော့လည်းမတူဘူး။မတူဘူး။အကုန်လုံးဒါလွတ်လပ်ခွင့်ပေးရတယ်။ဟိုနားမှာမြဲရှိနေရဆိုတော့မတူဘူးလေ။ဘာကလား။ဟိုကအခုယုံကြည်မှုလေးပေါ့။ဟိုတက်လက်တက်ကြည့်တဲ့ခါကျတော့လေးနေနေရ။အဲ့ဒါကျလာချေတူတူ။ဒီလိုပါပဲ။အခုနောက်ပိုင်းတော့ဒါမြေရပွဲတွေပါကလို့ဆိုလိုက်ပေးလေ။လိုက်ပေးတယ်။လိုက်ပေးတယ်။မြဲတစီတော့မလိုက်ပါဘူး။မြေရင်မှာပွဲလက်ခံပေါ့။အခုတော့အဲ့နောက်မကြောက်ခင်တော့သိမလိုက်ဘူးဒေါ်နဲ့သွားတာအဲ့နောက်ကြောက်ပြီးမှလိုက်တာအခုကျတော့ခွဲနေရတာဆိုတော့လေအခုသိကူထားတဲ့ဒီအဲ့နောက်ကျန်လိုက်နေတကယ်လက်တွေ့တော့ပြရတဲ့ဟာဘာလေးပေါ့သာရှိသိကူထားတော့ဥက္ကရီတော့မရှိပါဘူးဒီလိုပါပဲအဲ့နောက်တွေဘွားဆိုတာအဲ့နောက်တွေဒီမှာဒီတော့ကတယောက်တည်းသွားရတယ်ဘွားကခုနှစ်ယောက်သွားရတယ်ဒါပါပဲတော့ခုအဓိကနှစ်ယောက်မှာသူအဲ့လိုဖြီးယူရတဲ့ပိုင်းလေးကဘယ်လိုပိုင်းလေးရှိသိမရှိဘူးသူကလည်းကိုယ်နားလည်းပေးတယ်အဲသူတည့်ကိုလျှော့ရဲ့ကိုတည့်ကိုလျှော့ရဲ့ဒါပဲဒီကစက်ကြီးရဲ့အရာအဲ့တော့တော့တော်ပြီးတော့တမိလေးကိုပြောရတာမင်းတို့ကြက်ခေါင်းကြက်လို့အမေကတော့ဝမ်းနေခဲ့အဲဒီတော့ဝမ်းတော့ဝမ်းနေတော့အာပြောရအောင်ပြောတော့ဟိုမိဘနဲ့ပဲရင်တော့အတူတူနေရဆိုတော့ခါကြော်လေဟိုအခုမှကိုကဒီမှာရောက်မှနေတာမင်းကနေမှနေသူကနေရနေပြီးခေါ်လို့မရဘူးရမ်းဟာနေရပါဦး news ကိုဒီန်စီပွဲကအမားဖိတ်လို့တက်ဖြစ်တာပါမဟုတ်ဘူးလေ။ဒီက80%တော့သဘောကျတာပေါ့။ဟုတ်တယ်ဒီလိုပါ။သဘောကျတယ်အဆင်ပြေတယ်။အမားတိုက်တယ်။ဘယ်လိုမျိုးပါလေးတွေတိုင်ပြတာများလဲ။အမားအိတ်လားဖဏနာလား။အိတ်နဲ့ဖဏနာတော့တိုက်တယ်။မဲရောင်ပေါ့။အဓိကမဲရောင်နဲ့ကန်ပြတာများရယ်။ဖဏလည်းအမဲရောင်နဲ့အိတ်လည်းမဲရောင်။ကိုယ်တိုင်သုံးတဲ့ခါမှာတော့ဘယ်လိုခံတာလဲတွေ့တော့။ကိုယ်တိုင်သုံးတဲ့ခါမှာလည်းအဆင်ပြေပါတယ်။ဒီလိုပေါ့။ဘာသာဒီအစီအစဉ်ကတော့ဘာလဲရောက်ပါတော့ဟုတ်ကဲ့ဒီချက်မှာစားတဲ့ဒီလိုလိုတို့တက်ပါစေလို့ဆုတောင်းပါတယ်ဟုတ်ကဲ့ပါဒါကဘာပြင်းနေပြီးခက်နေနေတာဒီနောက်ဘယ်ကုန်နေတာလဲတက်လာတဲ့ခါကျတော့ညာတာလဲဆိုတော့ဒီမှာချစ်စစ်တာလေးကိုလည်းလုတ်သက်သွားလို့တော့ပြောလို့အလုံးချစ်စစ်တပါတယ်ချင်းပြကြတဲ့လူတွေကလည်းချစ်စစ်တပါတယ်ရှင်ချစ်စစ်တပါတယ်မလေးကဘုရားရှင်ဒီဘက်ကဘုရားရှင်